မင်္ဂလာပါ JavaScript for Absolute Beginner နေ့ပြန်လည်ကျေးဇူးပါတယ်ဒီနေ့ကျွန်တော်ဆက်သွားကြမယ် JavaScript ကိုအဲ့တော့ထုံးစံတိုင်းဘာကျေးဇူးတော့ကိုဖွင့်မယ်ဒီနေ့ကပြောချင်တာကကျွန်တော် JavaScript ရဲ့ဒီ Internet JavaScript External JavaScript အကြောင်းလေးပေါ့အရှိမကျွန်တော်ကသူ့ရဲ့ရေးသားနည်းလေးသဘောပြောခဲ့ပြီအဲ့ပြန်တည်ဆောက်မယ်ဒီမှာလည်းဒါ text center ရှိပါတယ်ဟို folder လေးတစ်ခုတည်ဆောက်မယ်ဟမ်နော်အဲ့ဒါလေးကိုကျွန်တော်က EACRCIS siteပန်းလို့ထူတာလေးစောက်လိုက်မယ်။အဲ့ဒီမှာ imd.html ဖိုင်လေးတစ်ခုဒီစောက်မယ်နော်။ html ဖိုင်လေးလည်းစောက်မယ်။ html စာလို့ဒီလူထဲမှာပဲကျွန်တော်ရေးမယ်ပေါ့။ဘာလဲဆိုလို့ရှိရင်ဒါဒီ html ဒီ content ထဲမှာကျွန်တော်က script ကိုဝင်ပြီးရေးမှာ။အဲ့ဒါကို internal javascript လို့ခေါ်တယ်။အဲ့လိုမျိုးဖိုင်နဲ့ကျွန်တော်ကဒီမှာအပြင်မှာဖိုင်လေးတစ်ခုနဲ့ scimd.script.js ဖိုင် name တစ်ခုပေးပြီးတော့အပြင်မှာ script ရေးပြီးတော့မှသူက source ကိုလန့်ခေါ်ပြီးဟုတ်ကဲ့ဒါဆိုလို့ရှိရင်ဒါက external javascript လို့လေကျွန်တော်ခေါ်တယ်အဲ့တော့အခုဒါလေးနှစ်ခုကိုရေးသားနည်းလေးကို html လာမယ်ဒီမှာကျွန်တော် html လေးသုံးကြည့်မယ် sorry html မှာကျွန်တော်တို့ဒီ skeleton လေးသုံးအဲ့တော့ဆိုလို့ရှိရင်ခေါင်းစဉ် title ရတော့ဒါကအဒါနဲ့နော် internet js ပေါ့ဒါခေါင်းစဉ်လေးပေးလိုက်မယ်အဲ့တော့ဒီမှာဒီမှာရှိမယ်ကျွန်တော်တို့ကဒီမှာဟက်ချင်မယ်ဟောရရှိမယ်အဲ့တော့ကျွန်တော် script ကိုရေးခြင်းတယ်ဆိုလို့ရှိရင်တို့ရှိမှာတော့နမူနာရေးခဲ့တယ်ပေါ့နော် script ကိုရေးခြင်းနေ script tab လို့သုံးပါတယ် scripd ဆိုပြီးတော့ဒါလေးသုံးလိုက်လို့ရှိရင်ရပြီအဲ့တော့အခုနမူနာနည်းနည်းဆို script tab လေးကိုကျွန်တော် body ထဲမှာရေးထားလိုက်မယ် body ထဲမှာပထမအဆုံးဟို date ကိုစမ်းတာလေးပေါ့နော်အဲ့တော့ date ကိုခေါ်ခြင်းနေ date ကိုကျွန်တော် available လေးတက်မှတ်မယ်ပါဒီ date ကို new object အနေနဲ့ထားလိုက်မယ်DDE ဆိုပြီးတော့ function ဒါက button function တွေ date function တွေခေါ်သုံးတာကျွန်တော်ခေါ်သုံးတဲ့ date function လေးကိုဒီ HTML content ရဲ့ body ထဲမှာပြခြင်းနဲ့အဲ့တော့သူ့ရဲ့ document တစ်ခုကိုကျွန်တော်ကဒီ docu.document. ပြခြင်းတဲ့ဟာက date ကို variable သတ်မှတ်ပြီးတော့အဲ့ date ကိုပြန်ခေါ်သုံးမယ်ဒီ body ထဲမှာခေါ်ပြခြင်းတဲ့ကြောင့်ပြီး body တော့ inner HTML ဒါလဲ DDE date เนาะဒါဆိုလို့ရှိရင်ဒါလေးကိုကျွန်တော်က directly ထောက်ပြီးတော့မှ open with live server ဆိုပြီးနှိပ်ကြည့်လိုက်မယ် browser ကနေခေါ်ပြီးတော့ live server နဲ့ကျွန်တော် run ရေးလို့ထင်ကျွန်တော် try တယ်ကျွန်တော်ရှိ i console မှာတော့ကျွန်တော်ဒါ live server ကသူကသူ log ဖြစ်တဲ့ server state ကိုပြောတာပါနော်ဒါပါဆိုရင်ပြောတော့အခု log ဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီရေးထားတဲ့ဒါလေးကဒီမှာပေါ်နေပြီနော်အဲ့ဒါဘာကိုပြောရလဲဆိုရှင် internet javascript ကိုကျွန်တော်သုံးတယ်အဲ့တော့ internet javascript ကိုရေးတော့ရင်းတဲ့ခါမှာဆိုဒါကြီး body ထဲမှာရေးတယ်အဲ့တော့ဒီ script လေးကိုကျွန်တော် body မှာမဟုတ်ဘူး body အပြင်ဘက်မှာထားရေးမယ်ဆိုလို့ရှိရင်ရော save လုပ်လိုက်မယ်ဒါကလေးရသေးတယ်ဟုတ်မလို့အဲ့လိုမျိုးဖွင့်တဲ့ဒီ script လေးကိုကျွန်တော် control h ဆိုပြီးယူလိုက်မယ်ဘယ်ထဲမှာလဲဆိုလို့ရှိရင် head ထဲမှာသွားပြီးရေးပြီး save တယ် body လည်းမပေါ်တော့เนาะဒီမှာတော့မပေါ်တော့အဲ့တော့ပြောချင်တာကသူ့မှာ html မှာ head ဆိုတဲ့ tab element လေးမှာเนาะ body ဆိုတဲ့ element လေးတွင်းနေမလားအပြင်မှာဒါကြပြောလို့ရှိရင် head body footer ပေါ့နော်အဲ့တော့ဒီမှာအပြင်မှာဆိုလို့ရှိရင် body နှစ်ခုတွင်းကြမှာသူကအလုပ်လုပ်တယ်ဒီ head ထည့်လိုက်တဲ့အခါကျတော့ဒီမှာသူ့ရဲ့ဒီ script tab ကို browser ကမသိတော့ဘူး type error ဆိုပြီးပြနေတယ် set property of null တဲ့မသိပါဘူးတဲ့ inner html မှာအဲ့ဒါလည်းဆိုရင်ဒီ property ကိုသူမသိဘူးဘာကြောင့်လဲဆိုတော့ကျွန်တော်က inner html 10 index of html နဲ့မှာ line 10မှာဟောဒီမှာဒီကောင်လေး body ဆိုလို့ချင်တာကဒီ HTML content ကိုသူကအရင်ဆုံးဖတ်တဲ့အခါမှာ HTML content type ကိုသူဖတ်တယ်ပြီးလို့ရှိရင်သူက script ကိုဖတ်တဲ့အခါမှာဒီမှာရှိနေတဲ့ property ကိုသူမသိဘူး။ဘာလို့လဲဆိုတော့ body က body အတွင်းထဲမှာရေးတာမဟုတ်ဘူးလေ body ကိုအရင်ဖတ်တာဖြစ်တဲ့ကြောင့်မို့လို့နော် HTML ကသူကနားမလဲတော့။ဒါကြောင့်မလို့ဆိုရင်ဒီ script လိုမျိုးဆိုလို့ရှိရင်ကျွန်တော်ကဒီမှာလာပြီး body ကို body ထဲမှာပဲဖြစ်ဖြစ်ရေးရတယ်။ဘာလို့ဆိုရင်ဒီ body element လေးကိုသူကမသိတော့ဟုတ်တော့ဒီ body ထဲမှာဆိုလို့ရှိရင်သူကကျွန်တော်ခေါ်ရင်းတဲ့ခါမှာ control z body ဒါလေးတစ်ချက်ထောက်ကြ property document.body html ရဲ့ element လေးအဲ့တော့ html element ဆိုသူကဒီမှာဝင်ဖတ်လိုက်တဲ့ခါကျ script ကတန်းပြီးတော့ဒီမှာ title တွေ by meter တွေ link တွေစသဖြင့်ဒီ script ကိုသူကဝင်ဖတ်တယ်ဖတ်တဲ့ခါမှာ load လုပ်လိုက်တယ်မဟုတ်လား load ဒီ load လိုက်တဲ့ခါမှာ body ဆိုတဲ့ property method ဒီတန်းပြီးတည်တော့အဲ့ဒါဘယ်ကဟာလဲဆိုတော့သူမသိတော့မလုံးနိုင်တော့အဲ့ဒါမျိုးကြလို့ရှိရင်ဒါဒီသူက internet javascript မှာရေးတဲ့ခါကျလို့ဒါမျိုးတွေဆိုကျွန်တော်ဒီမှာ body ထဲမှာထည့်တယ် body footer မှာထည့်ပြီးတယ်အဲ့လိုမှမဟုတ်ဖွဲနေဆိုလို့ရှိရင်ဒီလိုပြဿနာကြုံနေဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုကအကောင်းဆုံးဒါကကျွန်တော် file script line လေးတွေနေတုံးမှာဆိုလို့ရှိရင်တော့အဆင်ပြေတယ် script file သီးသား
เนี่ยยีอะแม่ป้ายนี่มาเลยตลอดๆเนี่ยเราจนเราบ้านเราดีๆမျိုးတချို့ရတယ်ဆိုလို့ရှင်ဘာနဲ့ยีလဲဆိုလို့ရှင် script ကို find ထုတ်ပြီးတော့ยีတယ်အဲ့ဒါဒီဘာလို့ခေါ်လဲဆိုရင် external Javascript လို့မြည်တက်တာပေါ့เนาะအဲနောက်ပိုင်းမှာကျွန်တော်ပြောပါမယ် JavaScript ဒီ HTTP2မှာမတက်မှာသူကတော့ဆုံးထည့်ထားပြီးဒါဒါပေမဲ့ဒီအပြင်မှာဖိုင်ထုတ်ပြီးရေးတယ်အဲ့ဒါဆိုဒါလေးကိုကျွန်တော်ပြင်မှာဖိုင်ထုတ်ပြီးမယ်ဒီထဲမှာမရေးတော့ဘူးเนาะ ดูว่าบาแล้วဆိုရင် ဒီဘက်မှာကျွန်တော်ဘာလို့ခေါ်မလဲသူ့ကိုကျွန်တော်ကျွန်တော်တို့တွေက ဒီတိုင်း1နဲ့မှာမှာဘယ်ဖိုင်လဲစကရစ်ဖိုင်ကိုကျွန်တော်ယူမယ် ဘာလဲတုံးလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့အေးဆိုထားလိုက်မယ်ဘော်ဒီဒီဘက်မှာထားလိုက်မယ်ဆိုလို့ရှိရင်တော့တည်သွားပြီ။ဒါအေးစီးနဲ့ထားတာစလုံးလေးမဲလာတယ်နော်။ဆိုလို့ချင်တာအင်တာနက်အတွင်းမှာရေးတယ်အင်တာနက် โอเคเปลี่ยนยี้ไปเนาะဒီမှာဘာရေးမယ်ဆိုကျွန်တော်ဟိုဟာလေးပေါ့ဟိုတနေ့ကပြောခဲ့တဲ့ဘော်ဒုံကိုနှိမ့်လိုက်လို့ရှင်စာသားချိန်သွားတယ်ခါလေးအဲ့ဒါလေးကိုကျွန်တော် ပရဂရက်ထားမယ်ပရဂရက်တစ်ခုရှိမယ်ဘီယူဒီဘော်ဒုံရှိမယ်ဘော်ဒုံမှာစီအေအန်ဂျီချိန်ဒီအေအစ်ဒီချိန်တက်ဆိုထားမယ်အဲ့တော့ပရဂရက်ကိုဒီဒီဒီရာလေးကိုလည်းဒီစာသားလေးကိုလည်းကျွန်တော်အလုပ်လုပ်ဆိုရှင်တယ်ဘော်ဒုံလေးကိုလည်းလုပ်လို့ဆိုရှင်တော့သူတို့ကိုအလုပ်လုပ်ဖို့ကတော့ ကျွန်တော်စကရစ်မှာကျွန်တော်တို့ကဒီစီဒေါကူမန့်တော့အဲ့တော့ဒီဒေါကူမန့်ဒီတော့မွေးမနေတာဒီစာသားလေးဘော်ဒုံလေးကိုကလစ်လိုက်နေလိုက်လို့ရှိရင်စာသားလေးဒီချိန်သွားနေတာပြတ်ကြမလို့ ဟေးဒီပါဟေးအင်းလက်တန်ဆိုပြီးတော့မှဒါပြင်မပြည့်စွာတဲ့အချက်ကြည့်လိုက်မယ် right click ထောက်ပြီးတော့မှ open live စာပါလို့နှိမ့်လိုက်မယ် phone လိုက်တဲ့အခါမှာပေါ်လာအခါမှာအချိန်ကတော့တိုင်းဒီပဲအချိန်ဖြစ်နေတယ် index ကဒီကောင်ကဖြည့်အောင်မိသွားဆိုရီနော်အဲ့မှာကြည့်လိုက်လို့ရှိအားဒီနေရာမှာအခုချိန်တက်နေတဲ့ဘော်ဒုံကဒီကောင်ကဟေးမင်းကြီးတက်တန်ပဲပေါ်သေးတာဘာကြောင့်လဲကျွန်တော်တို့အခုဒီမှာကြည့်လိုက်မယ်
script မှာ get element by id ခေါ်ထားတာက he မကြီးတယ်ဆိုတာဒါပဲပေါ်နေမှာလေ script မှာပေါ်ရဲမှာဟုတ်နော် get element inner html နေမှာကျွန်တော်ဒါပဲပေါ် bottom အလုံးမလုပ်သေးဘူး bottom လုတ်လုတ်ဖို့ဆိုလို့ရှိရင်ကျွန်တော် bottom လေးကိုလုတ်လုတ်စေခြင်းတယ်သူ့ကိုဘာနဲ့ရေးမလဲဆိုတော့ကျွန်တော် function နာမည်လေးပြလိုက်မယ် function နဲ့ရေးမလား function နဲ့ရေးမလား function နဲ့ရေးမယ်နော်only name you use you even listener document .ged get element by id data ဒီပါလေ bpdn ဟုတ်မလား pdn လေးဒီ even even listener even listener ဆိုတော့ method လေးကိုကျွန်တော်ကခေါ်ပါမယ် even listener ဒီဒီရာရဲ့ဟိုဘယ်လိုကုန်လဲ html element တွေကိုကျွန်တော်ကသူကဟိုပြောရမယ်ဆိုလက်တခုပြောရင် listener လို့တယ်ပေါ့နော်သူနောက်မှာ listener လို့တာပါလေ even listener ကသူနောက်မှာသူရဲ့even listener ရဲ့ type ကိုကျွန်တော်ထည့်ပေးရမယ်ဟုတ်နော် view listener မှာကျွန်တော်ဘာထည့်မလဲ add view function ဟုတ်ပြီ function လေးတခုထည့်ပေးအဲ့တော့ဘာ function လဲသူက b member function ကကျွန်တော်တို့ကဘာ function လဲ cl collect function ဟုတ်နော် collect ဟော button click လောက်ချင်တာဟို id ပြီးရင် only function တခုအဲ့တော့ဒီထဲမှာ click လောက်ချင်ရင်ဒီကောင်လေးရတော့သူ့ကိုကျွန်တော်ယူမယ်အလုပ်လုပ်စီချင်တာက button လေးကိုဒီ function အလုပ်လုပ်ပြီးသွားပြီဆိုလို့ရှိရင်ဒီထဲမှာဒီ button change text ဆိုတဲ့ button လေးနှိပ်လိုက်လို့ရှိရင် click ဒီ function ကအလုပ်လုပ်မယ်အဲ့ကမှာစာသားလေးဒီ hey min hello minnie ဒီ hey minnie တက်ဖြစ်သွားမယ် hey hello minnie change တက်လိုက် hello hey minnie တက်ဖြစ်သွားမယ်ဟုတ်နော် refresh လုပ်ကြည့်ဘာလို့ပထမဦးဆုံး hello minnie change တက်လိုက် hey minnie ဖြစ်သွားမယ်အဲ့တော့ event listener လေးကိုခေါ်ပြီးကျွန်တော်သုံးပြီးတော့မှ click function လေးနဲ့လုပ်တယ်အဲ့လိုတဲ့ခါမှာဆိုရင်ကျွန်တော်အခုဆိုပါဆိုဒါတွေကတော့သူ့ရဲ့ element လေးအဲ့တော့ script တက်လေးကိုကျွန်တော်ဒီမှာမသုံးမနေ button ရဲ့ဒီမှာလို့ရှင်ရောစေးလိုက်မယ်လုံးလုံးသေးရဟုတ်ပြီနော်လို့အဲ့လိုမဟုတ်ဘူးနေ script တက်လေးကိုကျွန်တော် body ထဲမှာမထည့်ဘူးဒီ body အောက်မှာလည်းမထည့်ဘူးဘယ်မှာထည့်မလဲဆိုရင်ဒီကောင်လေးကိုတော့ command ပိတ်ထားလိုက်မယ်လုံးမအလုံးလုံးဆရာမရှိတာဟုတ်ပြီနော်အဲ့တော့စေးလိုက်မယ်ဒီမှာ all မယ် hello mini လုံးမလို့တော့ဒီဘက်မှာ error တက်နေပါပြီ cannot read property of na if at even listener သူတစ်စဲမှာ line တစ်စဲမှာရှိနေတဲ့ဒီ at even listener ဆိုတဲ့ property လေးကိုသူ html element အလုပ်လုပ်ဖို့အတွက်သူမသိပါဘူးတဲ့ဘာလို့မသိရလဲဆိုရင် तू က body html element မှာ तू body ထဲမှာအလုပ်လုပ်တဲ့ဟာကိုကျွန်တော်ကဒီ script type ကကြိုးပြီးတော့ထည့်ထားတဲ့ခါမှာသူရဲ့ဒီ property method at even listener ဆိုတဲ့ဟာလေးကနော် click function လေးအဲ့ဒီဟာလေးကို तू listener လုပ်ဖို့အတွက်ဒီဟာလေးကို तूအလုပ်လုပ်ဖို့အတွက်သူ့မှာမသိပါဘူးပေါ့နော်အဲ့တော့ဒါမှမဟုတ်ဒီ property ကိုသူမသိဘူးတဲ့အဲ့ဒီဘော်ဒီကိုသူမသိဘူးတဲ့မသိဘူးတဲ့ကြောင့်မလို့ဒါမျိုးဆိုတဲ့အနေထားမျိုးမှာဆိုချင်းကျွန်တော်တို့ကဒီမှာထားပြီးတော့ဟိုသုံးလို့မရဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားတာပေါ့နော်အဲ့တော့ဒီဟာ secret လေးကိုကျွန်တော်တို့က delete လုပ်လိုက်မယ်ဆိုပါဆိုအဲ့မှာပဲ event listener နဲ့မသုံးမနဲ့ဆိုပါဆိုကျွန်တော်တို့က sci secret ဘာနဲ့သုံးမလဲဆိုလို့ရှိရင် alien function function လေးနဲ့ကျွန်တော်သုံးနေတယ်function name လေးကိုကျွန်တော်ခေါ်ပြီးတော့အလုပ်လုပ်စီချင်တာပါနော်အဲ့တော့ဘယ်လိုလဲဆိုလို့ရှိရင် function တစ်ခုကိုတိစောက်လိုက်မယ်ဘယ်မှာပြတာလဲ fun function app တိစောက်ပါတော့ function တစ်ခုတိစောက်လိုက်အဲ့တော့ doc document.pdcat နော် document.cat element id ဒီကတော့ btn ကိုအလုပ်လုပ်စီချင်တာလေဟုတ်နော် btn အလုပ်လုပ်စီချင်တာတော့နော်ဒီကြံလို့လို့ရှင်သူဒီ in inner html စာသားလေးကိုအေးရေဟေးရှိတယ်မယ်ဒါပေမဲ့ဒီဟာလေးကကျွန်တော်ဘိုင် function လေးတစ်ခု script မှာ disorder တယ်အလုပ်လုပ်နေတဲ့ effective ဖြစ်စေခြင်းနဲ့နေရာကျွန်တော်ဒီနေရာမှာ bottom မှာ effective ဖြစ်စေခြင်းတော့သူ့ကိုဘာသုံးမလဲဆိုတော့ onclick function သုံးပါမယ်ဘောနော် onclick function onclick function ရဲ့နာမည်က fun fpt ဒါလေးကိုသုံးပြီးခေါ်တယ်ဒါဆိုလို့ရှိရင်ရောအလုပ်လုပ်မလား sorry ဒါဆိုလို့ရှိရင်ဒီ refresh လုပ်စမ်းမလို့ဟော button သွားပြီးလုပ်လုပ်နေတယ်ဟုတ်နော် change text ဆိုလို့ရှိရင် hello minion button သွားပြီးလုပ်လုပ်နေတယ်ဒါ inner html အဲသူ့ရဲ့ id ကကျွန်တော်တို့အလုပ်လုပ်စေချင်တဲ့ id ကိုခေါ်ရမယ်လေဟုတ်နော်အလုပ်လုပ်စေချင်တဲ့ id က change text ဟုတ်နော် change text ဆိုရမှာ change သွားလိုက်တာအဲ့ဒါလည်း change သွားလဲမှန်တယ်ဒါပေမဲ့ဒီ change သွားတဲ့ script လေးကိုကျွန်တော်ကပြန်ပြီးတော့ဒီမှာလုတ်ကြည့်လိုက်မယ်ဒါလည်းအဆင်ပြေတာပဲအဲ့တော့ query ဆန္ဒချက်ကကျွန်တော်တို့ဒီမှာအခုခုနက event listener နဲ့ခေါ်ပြီးသုံးတယ် function နဲ့သုံးတဲ့အခါမှာဒီကောင်ကလည်းအလုပ်လုပ်စေချင်တယ်အဲ့တော့တချို့နေရာတွေမှာအဲ့တော့ဘယ်နေရာတွေဝင်လာပြီလဲဆိုတော့ script မှာကျွန်တော်ကသူ့ရဲ့ loading method လေးတွေရဲ့တိထားဖို့ပေါ့ဘယ်ပိုင်းနေရာတော့ဘယ်လိုမျိုးတွေထားတင်လဲဆိုတဲ့အနေအထားမျိုးဖြစ်လာတယ်
ဒီမှာ javascript ရဲ့ loading method ကဘာတွေရှိလဲဆိုရင်ကျွန်တော်ဒီထဲမှာရေးပြမယ်เนาะအဲဒီဒီဘာတော့မရှိတော့ဘူးဒါကျွန်တော်တို့ကအဝါဖွင့်လိုက်မယ်ဗျအဲပိန်ပိန်လေးဖွင့်ပြပြမယ်เนาะဒါကဒီမှာကျွန်တော်တို့ဘာတွေရှိမလဲဆိုလို့ရှင် HTML ကိုလုံဒီမက်သက်GS LOAD ရန်လုံဒီအမီဒီဆိုပြီးလုံဒီမက်သက်ဆိုပြီးရှိပါလုံဒီမက်သက်ကဘယ်နှမျိုးရှိလဲဆိုရင်3မျိုးရှိတယ်ဘယ်တော့မှအဆုံးအိုင်းဒီ right ဒီလို ရဘလိုပိုင်းလေးတွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့တွေဒီခုဆိုပါဆိုဒါဒီပိုင်းလေးသုံးပါရှိတယ်အဲ့တော့အဲ့ဒီကနေပြီးတော့ကျွန်တော်ခွဲထွက်လာတယ်ဟုတ်နော်ခွဲထွက်လာတယ်ခွဲထွက်လာတဲ့အခါမှာဆိုလို့ရှိရင် execution လုပ်မယ်တကူချင်းစီရဲ့အလုပ်လုပ်ဆောင်ချက်ကအတူတူပဲ library မှာလည်းအဲ့လိုပဲဒီဟာတွေလုပ်တယ်ပါစင်းလုပ်တယ်ပြီးလို့ရှိရင်အဆိုင်ခွန်းရဲ့လုပ်တွေမှာလည်းအတူတူပဲအဲ့တော့ပါစင်းလုပ်တဲ့ချိန်တွေကွာခြားချက်နဲ့လုပ်ဆောင်ချက်ကကျွန်တော်တို့ဒီဟာနဲ့ပြောမယ်ဒါပေမဲ့ဆိုတော့ကျွန်တော်တို့ execution လုပ်တယ် JS ကိုပြီးပြီဆိုလို့ရှိရင်ဒီဟာရဲ့duration ပြီးဆိုမှကျွန်တော်တို့ဘာလဲဆက်အဲ HTML ပြန် pass လုပ်တယ်เนาะပထမ HTML pass လုပ်ပြီးပြီလုပ်ပြီးပြီးတဲ့နောက်JS ကိုသူက download လုပ်တယ်လုပ်ပြီးပြီဆိုလို့ရှိရင်သူကအခုကျွန်တော်တို့ပြောတဲ့ secret language နဲ့ရေးထားတဲ့ဟာလေးကိုသူကတွက်ချက်ပြီးလုပ်လို့တယ်လုပ်ပြီးပြီဆိုမှသူ HTML ကိုပြန်ပြီးတော့မှာပန်ပါဆက်လိုက်အဲ့တော့အဲ့ဒီမှာပါစီသူရဲ့လုံးဆောင်ချက်လုံးရတာ right read လုံးဒီမှာကျွန်တော်ပုံမှန်အလုပ်တိုင်းလုပ်နေတာကဆိုပါဆိုဘော်ဒီဒီဘော်ဒီထဲမှာ secret ထည့်တယ်ဒါကြောင့်ပြင် ပါစင်းလုပ်တယ်ပေါ့နော်အစိုက်ခွန်းနဲ့ပါအေဂျင်မန်ပါစင်းလုပ်တယ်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 ပြီးပြီဆိုမှသူကဘာလုပ်လဲဆိုရှင်ကျွန်တော်တို့ဒီ ခုနကဒီစင်ချင်းစီကပါစ်လုပ်ပြီးဒီမှာ JS ကိုဒေါင်းလုဒ်လုပ်တယ်ပြီးမှာအက်စကျူရှင်လုပ်တယ်အခုဒီမှာကျအစတရိုက်ခွန်းနဲ့ကျဇက်တိုက်ဒီဒီအတူတူပေါ့အေးဂျင်မန်ပါစ်လုပ်နေတဲ့အချိန်မှာလည်းပဲ JS ကလိုက်ပြီးတော့ဒေါင်းလုဒ်လုပ်တယ်ပြီးပြီဆိုမှအက်စကျူရှင်လုပ်ချက်ပြီးတော့မှအေးဂျင်မန်စီကိုပြန်ပြီးတော့ဒီ ဒီ secret ရဲ့ javascript ကို execute လုပ်တဲ့ပိုင်းနောက်မှသူကလုပ်တာအဲ့လိုမျိုးနောက်မှလုပ်ပေးပါဆိုတော့အနေထားမျိုးလိုအပ်လာလို့ရှင်ကျွန်တော်ဒီဖားထည့်ပြရအောင်နော်ဒီဖားထည့်ပြရဘယ်လိုနေရာမျိုးထည့်ပြရဆိုတော့ဘယ်လိုဆိုလို့ရှင်ဟဲ့ခုနကပထမရေးခဲ့တဲ့ဟာလို့ကျွန်တော်ပြန်ရေးပြမယ်တိုင်ဒိတ်တိုင်းလို့ပြန်ရေးပြမယ်နော်ကျွန်တော်အခုဘော်ဒီထဲမှာအာဆိုပါစို့ဘော်ဒီထဲမှာမထည့်တော့ဘူးအိစ
HTML ခေါ်ကျင်တာဒါလေးနော်ရနာ HTML ငါဒီဒီ date ကိုပြန်ခေါ်မယ်ဒါသိပါလေနော်အဲ date ကိုပြန်ခေါ်မှာဆိုလို့ရှိရင်ကျွန်တော်တို့ enter HTML
ဒီထဲမှာကျွန်တော်ဘာဟက်ထဲမှာစခရစ်ကိုခေါ်ယူလိုက်မယ်เนาะအဲ့ဆာစီ source ကဒီစာရေးဝန်းနဲ့အစီ server secret source ကိုခေါ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ခေါ်ပြီးကျွန်တော်ဒီမှာကြည့်တယ်မယ် sorry အဲ့တော့ဒီဘက် browser ကိုပြန်ကြည့်လိုက် browser မှာ run တော့သူ error တက်နေအင်းအဲ့ဒီထဲမှာမတည်ဘူးတဲ့ဒီစခရစ်ကိုเนาะဘာကြောင့်လဲဆိုလို့ရှင်ဒီမှာကျွန်တော်ကဟက်ထဲမှာစခရစ်ဖိုင်ကိုဒီထဲမှာရေးထားတ